long wa o tharu thumi de ma wa ya de u chwa nya ye da lo ba nyu ba ma lo wa de u a tit de be a ku ma yi pyan yaung ne nong so lo shin ling nga thing so lo shin da lak kha be shi de pisi bo ma ba de so ma yi lay ya so lo shin ho bo unit phye ya me ma yi design ya tumya design number 2 hin ne design ne ya le a ku let shi ho khit sa de design ni le ma hok ku so a ku let shi khit sa de design lo chin thing 60 law pe le chama yaung pe me le no ho ตรงไดงวยงาไดงวยลောက်เนี่ยတော့အခုလက်ရှိခေတ်စားတဲ့ဒီဇိုင်းတော့ပဲရမလဲเนาะဟိုဒီဇိုင်းအဟောင်းဖြစ်တယ်ဝတ်စုံအားတော့မဟောင်းဘူးတမီးတို့မြင်တဲ့အတိုင်းပဲဒီမှာအားလုံးအသက်ချက်ချော့ကြီးပဲလေเนาะကြော်ညာလည်းမရရသေးဘူးဟိုလူလည်းမဝဲရသေးဘူးရှိုးလည်းမလုပ်ရသေးတဲ့အဝတ်စားတွေအများကြီးပါတယ်လေဟာလေထိုင်မသိနေရနေဟိုအများကြီးဈေးတန်မယ်เนาะဒီလားလက်ခဏအောင်မရှိတဲ့ဟာတွေနဲ့ရမယ်เนาะဒ
ပြည့်ရတဲ့ခါကျတော့နေ့စဉ်နေ့စဉ်အထည်တွေကထွက်တာပေါ့နော်ထွက်တဲ့ခါကျတော့ဘာဖြစ်လာလဲဆိုတော့မိုက်တို့ဒီကိုဗစ်ကြီးဖြစ်ကောကိုဗစ်ဖြစ်တဲ့ခါကျတော့ကိုဗစ်ကာလတစ်လျှောက်ပေါ့နော်မိုက်တို့လုံးဝငြိမ်လိုက်ရတယ်နောက်နိုင်ငံကြီးဖြစ်တဲ့ခါကျတော့လုံးဝငြိမ်ပြီးတော့မှမရပြီးခဲ့တဲ့မကြာခင်ကာလလေးမှာအလုပ်ပြန်ပြီးလုပ်တာဆိုတော့အဲ့အတော်အတွင်းမှာမိုက်တို့ဒီနေ
ဟုတ်တယ်ဟိုတချို့မ ਾਇ ရဟိုကိုယ့်ရဲ့ဝတ်စုံတွေကဟိုအမှန်တမ်းပြောလို့ရှိရင်တချို့ဆိုလို့ရှိရင်ဟိုဝတ်စုံပေါ့နော်
Tola had you only at the Kali Dali Bono Dalis, had you only at the Lingaraman Bude Bono. Design of Donna Cosabio, San Habida, Dame a tetola and Gomamu, who babies on it, a tola to like Biro Tetting, Biroma, O Cochonyama Banyasuma Pianto, Jidinaro, Pawaro, or Paw Angelo season as a row. The show tells of my O. But look on the pillow, be man, she was in a man, I'm a deal was only my eyes, she upon her. How day? ဟုတ်အခုတော့ဝယ်အားပေးရတူလေတွေ့နေအမိုင်းဟုတ်ဆိုတော့ညမြင့်အခြေအနေနဲ့ပဲမအားရောက်မှာဟုတ်အခုတော့ဝယ်အားပေးရတူလေတွေ့နေအမိုင်းဟုတ်ဟုတ်ဆိုဟိုတနေ့ကမအားကြီးဟိုလိုက်လွတ်မယ်ဆိုရင်ကြောင်ရတဲ့နေရအာဓာတ်ပုံဆိုင်ဒီဇိုင်း50လောက်ဝယ်သွားတယ်နောက်ခုနကတော့မအားကြီးတစ်ဖက်နေရတစ်ဖက်ပေါ့နော်သူကလည်းဟိုပရီဝက်ဒင်နေပါကြီးတော့လောက်တာဆိုတော့သူလည်း50လောက်ဝယ်တယ်ခုနလည်းဒ
ကျွန်တော်တို့ကတော့ဒီအောက်ခံပိဆာဆာဆိုတချိန်တုန်းကဆိုလို့ရှိရင်မိုင်းတို့ဟိုထိုင်းမှာအကြောင်းတက်ပြီးပြန်လာတော့အဲ့မှာအကြောင်းမှာ၃နှစ်ပိဆာတွေမိုင်းတို့ယူလာတယ်ဒီမှာထိုင်းမသိနေထိုးရခါမှာအပြင်မှာအဲ့ဒီကုန်တယ်ရပြန်လာတာခေစားဝန်တို့ထိုင်းမသိနေထိုးရပိဆာတွေလေးဒါခေစားဝန်၃နှစ်ပိဆာတွေလေးဆိုပြီးအဲ့လိုမျိုး တောင်မှာဟိုပြောပြီးရောင်းရတဲ့ဘဝထိရောက်ရောက်တယ်ပေါ့เนาะအဲ့တုန်းကတော့လဲဟိုရောက်ပေါက်လဲနည်းလို့ပါအခုကြာတော့လဲလူတိုင်းနေပါသွားနေကြတယ်ဆိုတော့လေဟုတ်ကဲ့ပါကျွန်တော်ဒါမကြီးခုနအရှင်တာတိုးဝတ်ဆောင်နေဆိုရင်အခုကာလာစင်းနေဆိုရင်ဘယ်လောက်ရှိနေခုန20 30လောက်ရှိနေတင်း40လောက်ရှိရပါဟုတ်20လောက်เนาะဟုတ်အမကြီးအခုသုံးတဲ့ဒီဟိုပါပေါ့ဟိုရွှေရောင်းဟိုငွေရောင်လေးတွေဆိုစပရင်လေ
ก็เลยเจอหวนเนาะไอ้หลูမျိုးအခုနောက်ပိုင်းခက်စားနေတဲ့ဒီဇိုင်းလေးပေါ့เนาะအက်ဆက်ဆရီတွေဆိုတော့အဲ့ဒီဝတ်စုံတွေဆိုတော့တိတ်လေး 90 ဟိုခက်စားတဲ့ဒီဇိုင်းတွေလည်းမဟုတ်ဘူးဆိုတော့အခုလက်ရှိခက်စားတဲ့ဒီဇိုင်းလိုချင်အသိန်း60လောက်ပေးလေးကျွန်မရောင်းပေးမယ်လေเนาะဟိုဘာဖြစ်စကြော်ညာတဲ့ဒီဇိုင်းအဟောင်းနေမို့လို့လျှော့ရောင်းมาတယ်လို့ပြောပြီးသားဆိုတော့ဟိုဒီဇိုင်းအဟောင်းဖြစ်တယ်ဝတ်စုံအားတော့မဟောင်းဘူးတမီးတို့မြင်တဲ့အတိုင်းပဲဒီမှာအားလုံးအသက်ချက်ချွတ်တွေပဲလေเนาะဆိုတော့ဟိုဒါကြော်ညာလည်းမရရသေးဘူးဟိုလူလ
ไม่ทิ้งทิ้งบ่ปอนเนาะทิ้งทิ้งจะดีไซน์ให้เฮานําเมอ๋อปิสิเลยโหดีไซน์แม้จ่ายปิสิตั้วแม้อึดๆอ๋อปิโลษิญย่าได้หลูเนี่ยก็เลยโหอเส้นเด้เนาะอเส้นเด้ดีไซน์โหเมี้ยนๆเวเร่ด้วยตรุโหเลยอโจษิเลยโหบ่ไม้เลยทิ้งทิ้งย่าตะตาตั้วปอแต่แม้ญ่ลาลงเมี้ยนๆพูเลยไม้ชุ้งน่ะปอเนาะบาอะชุ้งขันมียางไปดาปอโหทิ้งทิ้ง တခုမကြီးတော့ကောက်နာတော့ထိမ့်သိမ့်ရတာတက်တာတော့ပါ။ဘာကြောင့်လဲဆိုတော့နေ့စဉ်မှာရဝတ်ထည့်အစ်တစ်ထွက်နေရဆိုတော့လေဟိုဘက်ခံပါလေအဲ့လိုပဲဗီဒီယိုကြီးတည်းမှာအပြစ်နောက်ဖေးတည်းမှာလေပုံနေပုံနေအဲ့လိုမျိုးပေါ့နော်အများကြီးရှိတာပေါ့နော်။